ပုဂ္ဂိုလ်တွေဆိုလို့ရှိရင်မြတ်စွာဘုရားပြောလို့ရှိတာပါတယ်တော့မောဂပုရိဒါတဲ့နော်မောဂပုရိဒါမတ်ဖို့နိဗ္ဗာန်မတ်ဖို့ကိုမှမရနိုင်သေးဘူးဆိုရင်အဲ့ပုဂ္ဂိုလ်မြတ်စွာဘုရားမတ်ဖို့မမီအချင်းဤသောပုဂ္ဂိုလ်တဲ့ဟွာအလကားကောင်ဆိုရင်မြတ်စွာဘုရားအဲ့ဒါပြောလို့ရှိတယ်ဒါမြတ်စွာဘုရားအဲ့ဒါပုထုဇဉ်တွေအဲ့ဒါသူ့ရဲ့တာဝကတွေကိုအဲ့ဒါဆူလာပဲမြတ်စွာဘုရားနော်မောဂပုရိဒါမတ်ဖို့မမီအချင်းဤတဲ့သူဆိုပြီးတော့ဦးဇင်းတို့ကဒီမောဂပုရိသအဆင့်ကနေလုံအောင်တော့လောက်ရမှာပေါ့နော်အဲ့လိုမှမလုပ်ရင်တော့မောဂပုရိသအထဲမှာပဲရှိနေပါမှာယန္တာအကျင့်ပုဂ္ဂိုလ်ဟာသဗ္ဗမစာရီသူသတင်းသုံးပေါ်တို့နဲ့ဂါရောယူသေးခြင်းကိုနတ်လက်ပတိမရအဲ့တော့ဥပမာဒီသတင်းသုံးပေါ်တို့ရဲ့ယူသေးခြင်းဆိုတာကဦးဇင်းတို့ဒီလောကမှာအချင်းချင်းသတင်းသုံးပေါ်တွေယူသေးတာနဲ့ယန္တာပုဂ္ဂိုလ်တွေကြီးပဲထားပါတော့ယန္တာပုဂ္ဂိုလ်တွေကြီးပဲသတင်းသုံးနေတဲ့အတိုင်းပေါ်မှာအကုန်လုံးယန္တာပုဂ္ဂိုလ်တွေကြီးပဲဆိုရင်အဲယန္တာပုဂ္ဂိုလ်တွေအချင်းချင်းတစ်ဖက်နဲ့တစ်ဖက်ဆိုရင်မယူသေးဘူးလားဆိုရင်ယူသေးတယ်အဲ့လိုယူသေးခြင်းကိုမှမရသေးဘူးဆိုရင်ဆိုလိုတာတော့အဲ့လိုယူသေးခြင်းမှမရသေးဘူးဆိုရင်အဲ့ပုဂ္ဂိုလ်ဟာယန္တာဖြစ်ပါလားတဲ့မဖြစ်သေးဘူးယန္တာဖြစ်ပြီးသားပုဂ္ဂိုလ်ကယန္တာမဖြစ်သေးတဲ့ပုဂ္ဂိုလ်ကိုခုနလိုယန္တာကိုယူသေးခြင်းမျိုးနဲ့တော့သူဘလို့မှမယူသေးသေးဘူးပေါ့နော်ဘုရားသင်ပုဂ္ဂိုလ်အဲ့တော့ယန္တာပုဂ္ဂိုလ်ကြီးရဲ့ယူသေးခြင်းကိုမှမရသေးဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာပရဝီမြေမှနဘာကောင်းကင်ဒီအာရကယထာဝိတကဲသို့တဲ့နော်ကောင်းကင်ကြီးနဲ့မြေကြီးဟာဝေးတယ်လို့ပဲတဲ့တတ္တမသူတော်ကောင်းတရားမှာအာရကဝေးတဲ့အဲ့ယန္တာပုဂ္ဂိုလ်ကြီးဖျားယန္တာတွေရဲ့ယူသေးခြင်းခုနလိုအချီးမွမ်းခြင်းကိုမှမရသေးဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာဦးဇင်းတို့သူတော်ကောင်းတရားတွေကတော့ဘာလဲတော့ကောင်းကင်နဲ့မြေကြီးဝေးနေတယ်လို့ပဲတဲ့သူတော်ကောင်းတရားဒီမှာပြောချင်တာတော့သူတော်ကောင်းတရားကနောက်ဆုံးအဆုံးစုံဆုံးတော့ဒီရတ္တမေရတ္တဖို့ရပြီးတဲ့အချိန်မျိုးမှာကိုပြောတာဟိုသူတော်ကောင်းဥစ္စာ9ပါးကိုဆိုလိုတာမဟုတ်ဘူးဟိုယဟန္တာဘုရားယဟန္တာတွေယဟန္တာကိလေသာတွေအလုံးစုံပဲပြီးသွားတဲ့အချိန်မျိုးပေါ့အဲ့ဒီအချိန်မျိုးကြရင်ရအပ်တဲ့သူတော်ကောင်းတရားတွေကိုဆိုလိုတာအဲ့ဒီလိုသူတော်ကောင်းတရားနေရာတွေပြောရင်ဝေးပြီးတော့နေအောင်မယ်အင်းသစ္စာအကျင့်ပညာရှိသောသူတို့အားလေတရားအခါကစိဟိရိဥဒ္ဒမှာမကောင်းမှု၌အရှက်ကြောက်သည်တမ္မာကောင်းစွာဥပတ္တိတံတိတေတံထိုရန်တို့ဟာဗြဟ္မစရိယမဲ့ဟုသောဉာဏ်သောသတင်းသုံးခြင်းသည်ဝိရုံလာစီပင်ပြန်ပွားခြင်းသို့ရောက်၏ပုဏ္ဏဘောနောက်အခါနောက်တဖန်ဖြစ်ခြင်းသည်ခိနာကုန်ပြီဆိုလိုတာကဟိရိဥဒ္ဒမှာမကောင်းမှုနဲ့ရှက်အကြောက်သည်လာမကောင်းစွာဥပတ္တိတံဒီဤအကျင့်ပုဂ္ဂိုလ်အားအဲ့တော့မကောင်းမှုမှာကြောက်တဲ့ဟိရိရှက်တဲ့ဟိရိကြောက်တဲ့ဥဒ္ဒဘနော်ဟိရိဥဒ္ဒဘနဲ့ပြည့်စုံတယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ရဲ့တဏ္ဍာမှာအဲ့ဒီပုဂ္ဂိုလ်ရဲ့နေခြင်းဟာဓမ္မစရိယမြတ်သောသတင်းသုံးခြင်းလို့ခေါ်တယ်မြတ်သောသတင်းသုံးခြင်းဆိုတာဒါမှပုရုဇဉ်နေနဲ့မကောင်းမှုကိုရှက်ဖို့ကြောက်ဖို့ဆိုတာယံခါဖြစ်ကောင်းယံခါဖြစ်ရင်ဖြစ်မယ်အမြဲတည်းဆိုတာဖြစ်မှာပဲမဖြစ်ဘူးအဲ့တော့အမြဲတည်းမကောင်းမှုမှရှက်ဖို့ကြောက်ဖို့ဆိုတာဘယ်ချိန်ကျမှဖြစ်မလဲဆိုရင်ကိလေသာအံသောတွေလုံးဝကင်းပြီးတဲ့အချိန်မှဖြစ်မှာအဲ့ဒီလိုကင်းပြီးသွားတဲ့အချိန်ဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာမကောင်းမှုကနေပြီးတော့ရင်မကောင်းမှုလောက်မှရှက်သွားပြီမကောင်းမှုလောက်မှလည်းပဲကြောက်သွားပြီတဲ့နော်အဲ့တော့မကောင်းမှုရှက်ပြီးသွားပြီကြောက်သွားပြီဆိုရင်အဲ့ဒါမကောင်းမှုဒီဟိရိဥဒ္ဒဘကိုဆိုလိုတာပဲပြီးသွားပြီရောပဲပြီးသွားပြီဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဟာဒါကိလေသာအလုံးပဲပြီးတဲ့ပုဂ္ဂိုလ်ပဲအဲ့ဒီပုဂ္ဂိုလ်ရဲ့နေခြင်းကိုဘယ်လိုနေခြင်းလို့ခေါ်လဲဆိုရင်မြတ်သောနေခြင်းလို့ခေါ်ပါတယ်တဲ့အဲ့ဒီပုဂ္ဂိုလ်တွေဟာနောက်တစ်ခါပရိသတ်နေမနေရတော့ဘူးတဲ့ရှင်မဂ္ဂဗကြီးကပြောနေတာယောဘိက္ခုအချင်းယံသည်ဥဒ္ဒတော်ပြန့်လွင်သောစိတ်လည်းရှိ၏လျက်ပေါ်လျော်လီခြင်းလည်းရှိ၏ပန္နကုသင်္ပန်းဖြင့်ပါရုတော်ဝိယောဤသောပုဂ္ဂလောထိုပုဂ္ဂိုလ်သည်တိဟသံမေနချင်းလေးရည်ဖြင့်ပါရုတော်ယုံသောတေဝိရမြောက်ကဲ့သို့တေနထိုပန္နကုသင်္ကန်းဝိယုံခြင်းဖြင့်နာဥပသောပတိမတင့်တယ်
အဲ့တော့ပုဂ္ဂိုလ်တရားတူတရားကပေါ့ပြန့်လွင့်တဲ့တမာတိမရှိဘူးပြန့်လွင့်တဲ့စိတ်လည်းရှိတယ်ဆိုတာဘာပြောတာလဲတမာတိလည်းမရှိဘူးနောက်ပြီးတော့ရင်ဒီအာယုံ၅ပါးတွေမှာလျှက်ပေါ်လော်လီခြင်းလည်းရှိတယ်အာယုံ၅ပါးတွေမှာလျှက်ပေါ်လော်လီတယ်ဆိုတာကတော့နှစ်သက်တာပေါ့နော်နှစ်သက်တာကိုပဲနှစ်သက်တာကိုသိမရှိဘူးဒီအာယုံ၅ပါးနဲ့ပတ်သက်ပြီးတော့လည်းပဲလျှက်ပေါ်လော်လီတယ်ဆိုတဲ့အခါကျတော့အဲ့ဒီပုံပုံမျိုးဟာတဲ့နော်ပန္နကုသင်္ကန်းကြီးကိုဝိယုံထားအောင်တော့ပန္နကုသင်္ကန်းကြီးကိုဝိယုံထားအောင်တော့အဲ့ဒီပုဂ္ဂိုလ်ကဘာနဲ့တူသလဲဆိုရင်ရှင်လေးရေကိုယုံထားတယ်မြောက်ကဲ့သို့မြောက်နဲ့တူတယ်တဲ့နော်တေနထုပ္ပန္နကုဝိယုံခြင်းဖြင့်နာဥပသောပတိမတင့်တယ်တဲ့နော်အဲ့တော့မြောက်ကချင်းသေးဝိယုံကြီးချင်းသေးပုံစံကြီးဖမ်းတာလို့ဟောတင့်တယ်မလားဆိုရင်မတင့်တယ်အဲ့ဒါချင်းသေးအရေကိုယုံထားတဲ့မြောက်နည်းနဲ့တူတယ်တဲ့နော်အဲ့တော့ပန္နကုသင်္ကန်းကိုဝိယုံခြင်းဖြင့်ဒီဝိယုံထားတော့လည်းပဲအဲ့ဒီပုဂ္ဂိုလ်ဟာမတင့်တယ်ပါဘူးတဲ့တကယ်တမ်းကျတော့အဲ့တော့ပန္နကုသင်္ကန်းကိုဦးဇင်းတို့ကဝိယုံထားအောင်လေအဲ့ဒီပုဂ္ဂိုလ်သီလရှိပြီးသမာဓိရှိပြီးတို့ပြောလို့ရတာဆိုတော့မရတော့ပန္နကုသင်္ကန်းဝိထာကတတ်ဒီဘက်မှာသီလသမာဓိရှိတာကတတ်နော်အဲ့တော့ပန္နကုသင်္ကန်းကြီးတော့ဝိထားပါရဲ့ခုနလိုသီလသမာဓိတွေကိုယ်မှမပြည့်စုံသေးဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာချင်းသေးအရေကိုယုံထားတယ်မြောက်နဲ့အလားတန်တူပါတယ်တဲ့နော်တော့ထိုပုဂ္ဂိုလ်ဒီတဲ့အနုတ္တရောပြန့်လွင်ခြင်းကင်းသောစိတ်လက်ရှိအစပလောလျှက်ပေါ်လော်လီခြင်းလည်းမရှိနိပကောပါတိဟာရိယပညာလက်ရှိတန်ဥဒိန္ဒရိယကောင်းစွာဆိုင်ရှောက်အပ်သောအိန္ဒြေလက်ရှိတော့ထိုပုဂ္ဂိုလ်သည်တိဟောကိတရတာချင်းနေမင်းသည်ဂိရိကပ္ပရိတောင်၌ဖြစ်သောရွှေကူပရမညာကူစသည်၌ဝန္တန်တော်နေသည်ရှိသောသောပတိဤဝတင့်တယ်တကဲ့သို့တဲ့နော်ပန္နကုလေနာပန္နကုလေနာပန္နကုသင်္ကန်းဖြင့်သောပတိတင့်တယ်ဤအဲ့တော့ပန္နကုသင်္ကန်းဝတ်ပြီးတော့ရင်တင့်တယ်ဆိုတဲ့ပုဂ္ဂိုလ်ဟာဘယ်လိုပုဂ္ဂိုလ်မျိုးလဲဆိုလို့ရှိရင်ခုနသမာဓိရှိတဲ့ပုဂ္ဂိုလ်သမာဓိဆိုတာဝိပဿနာသမာဓိရှိတဲ့ပုဂ္ဂိုလ်အာယုံ၅ပါးမှာလက်ပေါ်လော်လီခြင်းမရှိတဲ့ပုဂ္ဂိုလ်နောက်ပြီးတော့ရင်ကောင်းစွာစောင့်ရှောက်အပ်တဲ့အိန္ဒြေတွေနဲ့လည်းအိန္ဒြေတွေနဲ့လည်းပဲပြည့်စုံတဲ့ပုဂ္ဂိုလ်ခုနအိန္ဒြေ၅ပါးစက္ကုံဒြေသောဒိန္ဒြေအဲ့ဒီအိန္ဒြေ၅ပါးကိုလည်းပဲကောင်းစွာစောင့်ရှောက်နိုင်တဲ့ပုဂ္ဂိုလ်အဲ့ဒီလိုပုဂ္ဂိုလ်မျိုးကတဲ့နော်ဦးဇင်းတို့ဒီပန္နကုသင်္ကန်းကိုဝတ်ထားမယ်ဆိုလို့ရှိရင်ရှင်နေကြီးကဘယ်မှာနေတာနဲ့အလားတည်းတူလဲဆိုရင်ရွှေကူပရမညာကူစသည်လှိုင်မူကြီးမှာနေနေတာနဲ့အလားတည်းတူပါတယ်တဲ့အဲ့ဒါဆိုရင်ပို့ပြီးတော့ရင်မတင့်တယ်ဘူးလားဆိုရင်ပို့ပြီးတော့ရင်တင့်တယ်ပါတယ်တဲ့နော်ချင်းလေးကသူ့အလိုလိုကိုကတင့်တယ်နေတာအဲ့ဒီတင့်တယ်နေတဲ့ချင်းလေးကြီးကခုနကပါလေဒီရွှေကူတော်မှရိုးရိုးကူမဟုတ်ပဲလေရွှေကူပရမညာကူစရှိတဲ့အဲ့ဒီလိုအင်မတန်မှကောင်းမြတ်တဲ့ဒီကူကြီးထဲမှာအောင်းနေမယ်ဆိုလို့ရှိရင်ပို့ပြီးတော့ရင်တင့်တယ်တယ်လို့ပါပဲတဲ့နော်ပန္နကုသင်္ကန်းကြီးဝိယုံထားပြီးတော့ဝိယုံထားတဲ့ပုဂ္ဂိုလ်ကလည်းပဲသူ့မှာခုနလိုသမာဓိတွေပညာတွေအိန္ဒြေဆောင်စည်းခြင်းတွေစသည်ရှိသဖြင့်ယဟန်ပုဂ္ဂိုလ်တွေမှာရှိရမယ်ကျင့်ဝတ်တွေသီလတွေအဲ့ဒါတွေနဲ့ပြည့်စုံနေမယ်ဆိုလို့ရှိရင်အဲ့ဒီသူ့ရဲ့ပန္နကုသင်္ကန်းဆောင်ခြင်းဟာအင်မတန်မှတင့်တယ်တဲ့ပန္နကုသင်္ကန်းဝိယုံသုံးဆွဲခြင်းလည်းဖြစ်ပါတယ်တဲ့နော်အဲ့ဒီမန်တို့တကိုးလက်ရှိကုန်တန်သောယန္တတိနောအချမ်းရလည်းများကုန်တန်သောဒဏ္ဍဒီဝသဟတန်ဒီတသောသောနတ်အည်အတွက်ရှိကုန်သောတန်မှုလာများစွာကုန်သောအိန္ဒိဒေဝထိုနတ်တို့သည်တန်တိရှိကုန်၏နတ်ပေခန်းသိမ်းကုန်သောတေဒေဝထိုနတ်တို့သည်ဗြဟ္မကာဟိကာဗြဟ္မာအပေါင်းတို့သည်ဟွန်ဒီဖြစ်ကုန်တေဒေဝထိုဗြဟ္မာအပေါင်းတို့သည်ဒီတံကိလေသာမှစသည်တို့ကိုနှိမ်နှင်းနိုင်သောလုံးလာရှိသောမဟာဇာယိဒိဗ္ဗဝိရဒဆရှိသည်တို့၏လွန်မြန်သောအဖြစ်သို့ရောက်သဖြင့်မြင့်မြတ်သောဇံဝင်သားခြင်းရှိသောသမာဟိတံပြန့်လွင်ခြင်းကိုဖြစ်သိသောအစွမ်းဖြင့်ကောင်းစွာတည်ကြည်ထသောဓမ္မသင်္နမတိတရားစစ်ကျူသိသဘောဖြစ်သောတာရိပုတ္တံတာရိဥထရာမထေကိုအင်္စလိကထာလက်အုပ်ရှိခြင်းကိုနမတမာတာရှေကုန်းကုန်လျက်တိဋ္ဌာန်ဒီရက်ကုန်၏ပုရိသဇင်ညာရောက်သောအာသာနိဖြစ်သောအရှင်ဘုရားတေအရှင်ဘုရားနမောရှေကုခြင်းသည်အတုဖြစ်စေတည်းပုရိသုတ်တမ
ယောက်ျားမြတ်ဖြစ်တော်မူသောအရှင်ဘုရားဒီအရှင်ဘုရားနမောရှိခိုးခြင်းသည်အတုဖြစ်စေတည်းရန်အချင်းအာယုံကိုနေလာရအာယုံပြည့်၍ယန္တာတေအချင်းရှင်ဘုရားဇာယတိဇံဝင်သားတုတန်ထိုးအာယုံပြည့်ဇံဝင်သားဝင်စားသောဇံကိုမယံအကျွန်ုပ်ပြမနတ်တို့သည်နာပြီးဇာနာမတိကုံဗုဒ္ဓနာသစ္စာလေးပါးတရားကုန်တိကုန်သောဘုရားရှင်ဂောဇရောအာယုံပြည့်ရပြင်သောတကောပုရုဇဉ်တို့နှင့်မဆက်ဆံသောမိမိဥစ္စာဖြစ်သောကံပြီးတော့နည်းနည်းသောဓမ္မတရားသည်ဣစေရံဝတ္တအာဟောဝရှိတာတကားရေမယံအကျင်္ဂါတို့သည်ဝါလဝေဒိတမသာမိဖျားကိုမှတ်အောင်ပြင်သောလေးသမနှင့်တူကုန်သောအတိတုခုမှန်ပြီးအလွန်သိမ်မွေ့သည်လည်းဖြစ်တတ်သောဝိတယအာယုံကိုပฏิဝေစီတုံနှင့်ထိုးထွင်း၍တည်ခြင်းကသမတ္တစွမ်းနိုင်ကုန်သည်ဖြစ်၍အာဂတဖြစ်ကုန်သောအရှင်တို့ကိုဥပရိပရိခန္ဓာဆင်ញင်ကုန်သည်ရှိသောနာဘိဇာနာမှာမသိနိုင်ကုန်သဒေဝကာယေဟိနတ်နှင့်တကွသောလူပေါင်းသည်ပူဇိတံပူဇော်အပ်ထသောပူဇနာထံပူဇော်ခြင်းကိုခံတိုက်တတ်သောတန်တထာတုပံထိုလိုသဘောရှိသောပါရိပုတ္တရာအရှင်ပါရိပုတ္တရာကိုတရာထိုအခါ၌တထာထိုးသောသဘောရှိသောအချင်းရာဖြင့်ပူဇော်သည်ကိုဒိဋ္ဌောမြေမာကပိနန္တအသက်ရှင်သောမာကပိနအားသိတံပြုံးခြင်းသည်အဟုဖြစ်ပြီးယာဝတယတကအကျဉ်းများလောက်သောဗုဒ္ဓခိတ္တမိဖရာအရာ၌မဟာမုနေသဗ္ဗညုဖရာကိုထပရိတ်တော်အားထား၍ဒုဒကုနေဒုတင်ကုံကျေးဇူး၌ဝိသိတော်ထူးမြတ်သောအဟံတရီသောငါနှင့်တူသောဒုတင်ကိုကိုင်ဆောင်သောသူသည်နဝိသတိမရှိအိန္ဒိယလိုမင်းငိုင်းစိန်သာကြံခြင်းသည်အုံပစ္စတိဖြစ်မယာငါသည်တတ္တတတ္တဝါတို့ကိုမေတ္တာတိပါဟုမေတ္တာတိဘာဝနာဝတိနာမေတ္တာစသည်ကိုပွားစေသည်စွမ်းဖြင့်ပရိစိန်တော်ပရိစိန်တော်အလေးလာပြုအပ်ပြီးဗုဒ္ဓတာဖရာ၏သာသနာကတံအဆုံးမဖြစ်သောမဲ့ဟုသောအကျင့်ကိုပြုကျင့်အပ်ပြီးကရုဏာကြောခန္ဓာဟုသောလေးစွာသောဝန်ကိုအောဟိတော်ချပြီးဒါနိဣဒာနိယခုခန္ဓာကုဏဘောတဖန်ဘဝသည့်ဖြစ်ခြင်းသည်အာယတိန်နောင်ခန္ဓာနတ္တိမရှိပြီးစိဝရေနသသင်္ကန်းဖြင့်၎င်းတယနေနသအိယဖြင့်၎င်းဘာဇနေနသတပိတ်ဖြင့်၎င်းအနုမလိတ်တွေတဏှာဖြင့်ကန့်ကြီးလိမ့်ညံ့ခြင်းမရှိသည်ဖြစ်အနုပမေယောမနိုင်ရှင်အသောဂေါရမဘုရားရှင်သည်ဝိမလအညီကျေးကင်းသောမူလာလိပုပ္ပံကြာပွင့်သည်အံဘုနာရေနှင့်အပလိန်တော်အလိန်ပန်တော်မလိန်ကြံပဲနေခန္တော်ဤဝထွက်ခြင်းသို့ညွတ်တဲ့ကဲ့သို့တိန္ဒဂါဘိနိဝန္တောဘဝသုံးတိဘဝဂါဘိနိတိဘဝဂါဘိနေတတော်ဘဝသုံးပါးမှတဏှာဟုသောလိမ့်ကြံခြင်းကင်းသည်ဖြင့်ထွက်တော်မူ၏ဧဝံတရာထို့အတူလောဘဒိနာလောဘဆရှိသည်တို့နှင့်နလိမ္မတိလိမ့်ကြံတော်မူသောထိုဂေါရမဘုရားရှင်သည်နေကမန္တောဉာဏ်တော်တောထွက်ခြင်းသို့ညွတ်တော်မူသည်ဖြစ်၍တိဘဝဘိနေတတော်တဏှာခုသောလိမ့်ကြံခြင်းကင်းလျက်ဘဝသုံးပါးမှထွက်ပြောက်တော်မူသောမဟာမုနိထိုမုနိ၅ပါးတို့ထက်မြတ်တော်မူသောဘုရားရှင်သည်တတိပဋ္ဌာနဒီရောဘုံအပေါင်းတို့၏ဆုရဖြစ်သောမြတ်သောအင်္ဂါအဖြစ်ဖြင့်တတိပဋ္ဌာန်ဟူသောတည်ရှိတော်မူသောတတ္တဟာတော်အပြည့်မရှိသောတရားတို့ကိုပေးခြင်း၌တတ္တတိဟူသောလက်ရှိတော်မူ၏ပညာသည်သောဂုံဖြစ်သောကိုယ်တော်၏မြတ်သောအင်္ဂါဖြစ်သောကြောင့်ပညာဟူသောဥခေါင်းလည်းရှိတော်မူ၏မဟာအုန်ဤမြတ်သောတပ္ပညုတဉာဏ်တော်လည်းရှိတော်မူ၏တရာခတ်သိမ်းသောကာလ၌နေဘူးတော်ငြိမ်းခြင်းသို့ရောက်သည်ဖြစ်၍စရတိဝိဟရတိနေတော်မူ၏ဣန္ဒိယသို့ဤဂါထာယေဝဤဖွဲ့ဆိုတိကုံအပ်သော12ဂါထာတို့ကိုမာကန္တဗထေတော်မာကန္တဗထေနီအဘာနိကရွတ်ဆို၏အဲ့တော့ဒီနောက်ဆုံးကြတော့မာကန္တဗမထေရီကဒီမြတ်စွာဘုရားကိုဒါရှ िख ိုးတာပဲเนาะမြတ်စွာဘုရားကိုရှ िख ိုးတာသူ့ရဲ့ကျင့်တွေကိုသူ့အတူပြန်ဆင်ခြင်ပြီးတော့ရင်ဒီမြတ်စွာဘုရားကိုရှ िख ိုးတာအဲ့တော့သူ့ရဲ့ရှင်မာကန္တဗမထေရီကသူဒူတင်ဆောင်ခဲ့တာဘယ်လိုတွေဒူတင်ဆောင်တည်ခဲ့လဲဆိုတာလေဘယ်လိုစောက်တည်ခဲ့လဲဆိုတာကိုပြန်ပြီးတော့ရင်ပြောပြတာတော့ရှင်မာကန္တဗမထေရီပြောခဲ့တဲ့အကြောင်းအရာတွေကဦးဇင်းတို့ဒီကမ္မဋ္ဌာန်းတရားအထုတ်တဲ့ပုဂ္ဂိုလ်တွေအင်မတန်မှသိတဲ့ထိုက်တဲ့ဟာတွေကြီးပဲเนาะသိတဲ့ထိုက်တဲ့ဟာတွေကကမ္မဋ္ဌာန်းတရားအထုတ်ပြီဆိုရင်တော့အခုပြောခဲ့တဲ့ဟာတွေက
ဒူတင်သူကတော့ဒါဒူတင်စောက်တည်လို့ပေါ့အကယ်ဒူတင်မစောက်တည်ရင်လည်းပဲဒီဟာတွေကတော့မဖြစ်မနေဒီတိုင်းကိုလောက်ရမှာဒီတိုင်းမှာမရောက်နိုင်သေးဘူးဆိုရင်ဦးဇင်းတို့ဒီတရားဓမ္မရနိုင်မှုမလွယ်သေးဘူးဒူတင်ကတော့73မှုရှိတယ်ဒူတင်က73မှုရှိတယ်ရှင်မကသဗ္ဗမတိရခုနဒူတင်ရမှာဒီတဲ့ရတော့မအောင်ဆောက်နေတာပေါ့အကုန်လုံးဆောက်73မအောင်ဆောက်နေတာပေါ့ဆောက်နေတာတခုလောက်ဆောက်တည်ရှိပါကျန်တယ်တခုကတော့အဲ့တော့နောက်ဆုံးတော့မြတ်စွာဘုရားကိုသူကမြတ်စွာဘုရားရဲ့ဂုဏ်တော်တွေကိုတခုချင်းရွတ်ဆိုပြီးတော့ရင်နောက်ဆုံးမြတ်စွာဘုရားကိုရှင်မာကတ္တဗမထေရကရှ िख ိုးလိုက်တာနော်ဒီသူဒုတိယမှာဣတရေရတာနဲ့ပတ်သက်ပြီးတော့ရင်သူ့ကိုယ်သူလည်းကြီးမြတ်စွာဘုရားကိုကြီးညိုးပြီးတော့ရင်နောက်ဆုံးမြတ်စွာဘုရားကိုသူကရှ िख ိုးလိုက်တာမြတ်စွာဘုရားကိုရှ िख ိုးတဲ့ကာလတွေပေါ့အဲ့တော့ရှင်မာကတ္တဗမထေရကြီးရဲ့ဒီလိုနောက်ကျောင်းဇတ်တော်ကတတ်ရှိသေးတယ်ဒါကနောက်ကျောင်းမို့သူရှင်မာကတ္တဗမထေရဘာဖြစ်လို့ခုနလိုဒုတင်စောက်တည်ရလဲဆိုပြီးရင်သူလာတဲ့သူ့ရဲ့ဇာကြောင်းအခြေကြီးကတတ်ရှိသေးတယ်ဒါကသူကရှင်မာကတ္တဗဒီကတ္တဗဘဝမှာသူရွတ်ဆိုတဲ့ကာရာတွေလေသူကိုယ်တိုင်ပြန်ပြီးတော့ရင်ဥဒန်းကျွေးနေလို့ပြောပါတော့နော်အဲ့ကာရာတွေမြတ်စွာဘုရားသူ့ရဲ့အတိတ်ဇာကြောင်းကတတ်ရှိသေးတယ်အဲ့ဥစ္စာကတော့ဒီလိုနောက်တစ်ပတ်ကျရင်အဲ့ဥစ္စာကိုထပ်ဆက်လိုက်အောင်အဲ့ဥစ္စာလည်းပဲအရှိကြီးပဲဒီကာရာတွေကလည်းပဲကာရာအနေနဲ့အများကြီးဆိုတဲ့အခါကျတော့ကျင်းချုပ်ဖို့ခက်နေတာအကုန်လုံးကကာရာတွေကြီးပဲထေရကာရာဆိုတဲ့အတိုင်းရှင်မာကတ္တဗမထေရနဲ့ပတ်သက်တဲ့ကာရာတွေပြောမယ်ဆိုရင်ဒါကရှင်မာကတ္တဗမထေရဥဒန်းကျွင်းနဲ့ကာရာတွေပေါ့ဥဒန်းကျွင်းနဲ့ပါဠိတွေပြောဗမာလိုပြန်ပြီးတော့ရှစ်လုံးပွက်လေးနဲ့ရှစ်လုံးပွက်လေးဘုန်းကြီးဥဒါသနာပြန်ပြလိုက်ဟိုဒီဘက်ပုံဘုန်းကြီးဥဒါသနာပြန်ပြလိုက်မဟာနေကြဟုတ်အင်တာနက်ကနေလုပ်လိုက် Facebook ကနေပါတာတယ် Facebook ကနေလေယောအီးမေးလ်နဲ့ပုံရှောက်ဟုတ်နော်ဥိမလားဘာမှမသိသေးဘူးဥိမလားလည်းလားဥိမလားဘာမှမသိသေးဘူးဥပညာဆိုတာလည်းတော့အောင်မှာဆိုတော့တော့တစ်ပတ်ကြာတော့တရားဟောတော့ကိုတောင်းတော့ကြာကြာတော့လို့လေဘောတော့ချိန်လာဘောဘောဘောတော့နည်းနည်းပိုးကြီးတော့ဘောတော့တွေပို့တော့အောင်ပို့တော့တာရင်မကြည့်တရားဟောနေတောင်းရောက်မြောက်ရောက်တယ်ကိုရောက်တယ်ဘောမနိုင်ငံရေးတွေဘာလဲဒီဘောတခါမှမဟုတ်ဘူးတဲ့ဟုတ်တယ်ဘောတခါမှမဟုတ်ဘူးတဲ့ရလားတရားအခုရှောင်းနိုင်သမျှလည်းရှောင်းနေအခုတပြည့်နဲ့ကွာဥသောတာလည်းသွားမယ်ဥမလားသူကဘာမှမသိသေးတော့ချင်းနေရကြည့်အောင်ပဲချင်းနေရသူလည်းဟောနိုင်တယ်ဆိုတော့ရှောင်းဟောတာဟုတ်တယ် practice လုပ်ရ practice လုပ်တော့ဒီမှာနေမှာဒီမှာနေမှာမဟောရင်တော့ဘယ်တော့မှဟောတယ်ဟုတ်တယ်ကြတယ်အားပေးဒီလူတွေကဘာဖြစ်အကုန်နားနေပြီဆိုတော့နားလေတော့ထောက်ပေးပါတယ်တရားထုတ်တာပြောတာဟုတ်ပြီရကိုကြီးနဲ့သာလေတရားနာတဲ့ခါကျတော့နားလို့မကောင်းရင်နားချင်တာတချို့ကြတော့နားလုံးကောင်းမနာချင်ဆိုတော့သိတာသက်သာဟောတာသက်သာနော်ဦးစင်းတို့ကိုယ်တိုင်မှာပဲဦးစင်းမန်းလေးမနေတော့ခုဘယ်နှပါးမြောက်လဲတိပိဋကဆရာတော်ဦးဝဲမင်းနဲ့ပြီးတော့နားလေတိပိဋကကိုတောင်းတကုံးမလားရောက်တကုံးမလားတိပိဋကကြောင်းလိုက်ကြည့်ရှိတယ်အဲ့မှာစမ်းကြလိုက်ဒီမလွန်ဆန်လူကနေပြီးတော့ဦးတို့မန်းလေးသူကဘာခေါ်လဲချမ်းတောင်လာမသိအဲ့မှာဓမ္မယုံမှာလာပြီးတော့ဦးတို့ဒီတောင်မြင်မှာပဲလာပြီးတော့တရားဟောတာအဲ့သူနေကြတော့တိပိဋကဆရာတော်မနာဘူးလေမနာဘူးလို့ဦးတို့ကတရားနာအဲ့တရားနာတော့တရားပွဲဆိုရင်မန်းလေးမှာတော့သူကနာဖြစ်တာများတယ်ပေါ့တရားပွဲဆိုရင်ဘုန်းကြီးတွေလည်းအများကြီးလူတွေလည်းအများကြီးအဲ့တော့ဆရာတော်ဥပိုင်မင်းသူကနာတော့သူကလည်းဟောနေတာပဲဦးဇင်းကအဲ့တငယ်ချင်းနှစ်ပါးသွားတယ်ဆိုတော့ပြန်ညမယ်လို့သူကအနက်လှည့်နေရတယ်တူတယ်ဘာလဲအနက်လှည့်နေဆိုတော့ခုနဦးဇင်းပြောသလိုပေါ့အနက်တွေလျှော့နေတယ်လို့ပေါ့လေကိုကလည်းကိုဖုန်းကြီးချင်းချင်းကိုစိတ်ဝင်စားဆိုတော့တရားပွဲမပြီးခင်နေပြန်လာခုနလိုဘုန်းကြီးကလည်းအဲ့လိုပေါ့တိုက်တိုက်ဝိုင်းဝိုင်းလေတိုက်တိုက်ဝိုင်းဝိုင်းပြောမှဆိုတော့အပြောမကောင်းဘူးအပြောမကောင်းဆိုတော့အရှိအတိုင်းပြောနေတော့
နားလာစိတ်ဝင်တာဟိုလည်းကိုလည်းကိုချင်းစားလေငါတရားဟောလေဒီတိုင်းမနေပါဘူးတော့စဉ်းစားနေနေဥပညာတော်တာလေဥပသွားတော့ဥပလာလေပါလေငါလည်းတော့ဘလူးဘယ်ဟာနုမှလည်းမရှိတော့ဘူး哦，我们那个得八对的，员工店嘛，我们那个得八对。သူကတော့မှကြောင်ပါလေဦးစင်းလေးတော့ကြောင်းပြန်တော့သူဒီတော့မှကြောင်ပါလေခဏနေပြန်တော့ပါနောက် topic နဲ့ဆိုင်ပါရဲ့ဟောတဲ့ topic နဲ့ဆိုင်ပါနော်အဲ့ဒါဟိုဘာဦးမြလည်းမဟုတ်သေးဘူးဆိုတော့ဒီလိုပဲကြိုးစားကြည့်အောင်ကိုပြည့်တယ် practice 我这 break down 谁嘛？ဟမ် တရားထောက်ပြီးလို့ရှိရင် ဒီကမဟုတ်ဘူးဒီကကိုတမိုင်းရောက်နေကိုရှိတယ်ဦးစင်းကဦးစင်းတို့အရက်မှာလိုပဲသေးဆိုဦးစင်းကအိမ်မဲကနေပြီးတော့ရွာကိုပြန်တယ်ရွာပြန်တဲ့ကပထမွေးနေရှိတာလေဟိုရွာပထမွေးဒီရွာပထမွေးအရှူမော်တော်ဆိုတဲ့ရွာရှိတယ်အရှူမော်တော်မှာမြို့မှာဆိုတဲ့ရွာပေါ့အရှူမော်တော်ဖျားအဲ့ဒါဟိုရှေ့သမိုင်းစင်လာဆိုအဲ့တော့ပိတ်တနိုးတို့တဲခဲ့တဲ့ဖျားတယ်ပေါ့ရှေးအောင်ဖျားတယ်အဲ့မှာအဲ့ဖျားကြီးမှာသူပထမွေးလုပ်တယ်အဲ့ရွာလေအဲ့ဒီကတောင်းဝင်ကြီးကဘုန်းကြီးအကုန်ပြင့်တာအဲ့တော့ဘုန်းကြီးကနေပြီးဦးစင်းတောင်းပေးတာမင်းဒီကာရာရွတ်တယ်ဆိုလဲစာရွက်ကလေးနဲ့စာရွက်ကလေးနဲ့ရတယ်ပေါ့ကိုလည်းခက်တီပဲရွတ်မှာမိုက်ကလည်းရှိတယ်ထိုင်ကောင်မတက်ရိုက်ရွတ်ရတယ်လေရွေးနဲ့အောက်ကဒူးတွေရတယ်ဒီလိုဖြစ်ကိုကလည်းဘလို့မှထိုင်မပြဒါနဲ့ပဲအဲ့ဒီလိုတုံးနေနေပြီးတော့我跟他说开好吧，你根本都那都ဒီမှာကျတော့ထိုင်ဟောပါဆိုဘူးမတုံပါဘူးဟိုဒီမှာဆိုင်ရနေတော့ဒူးမတော်မနဲ့ဟိုနောက်ဘူးဆိုတော့ဒီကောင်လုံးဘူးဒီတော့မမြင်ဘူးဦးတဲ့အဲ့တော့ဖြစ်ဘူးလေအဲ့ဟိုဘာတော့အဲ့ရဆိုတော့လူတွေလည်းအများကြီးလူတွေလည်းအများကြီးဆိုတော့ဟိုထိုင်းပြီးတော့ကျင်းနေတယ်ဟိုလူတွေကတော့မြင်မှာပဲဒူးကတုံးနေဟိုခုံအောင်ကနေလန့်နေမှာပဲအဲ့ဒါငယ်သေးတော့อ่ะပေါ့နော်အခုတော့ဝါရင်အခုကတော့မပြောတတ်သေးကဲအဲ့တော့ဒီဟာလေးဆိုတော့ဒီနေ့ဆိုင်ဒီပါဠိလေးနဲ့ဟိုဟာလေးကိုဆိုကြနောက်တစ်ပတ်ကျရင်ဒီရှင်မာကသမကြီးရဲ့နောက်ကျောင်းလေးကိုပြန်ပြောရင်ပြောစမ်းကြည့်ပါလေဥစောတာလာမဆန်းဘူးလေဦးစင်းဆန်းနေရမလို့မသိဘူးကတော့တရားဟောဖို့ကြောင်းပြောတော့စမ်းတော့မှာဆိုပါအောင်ယုံစံတိတတိမန္တောယုံစံတိတတိမန္တောနာနိကေတေရမန္တိတေဟန္တာဝပလံပလံတိတောဩဘာတော်ဝေသသန္တိတေဒီရှိတော်ပုဂ္ဂိုလ်တို့သည်တမထဝိရဒနာကမ္မထံစသည်၌လုံလဘုမတုကိုပြပစ္စည်းဥစ္စာနေထိုင်ရာအဆောက်အဦစသည်တို့၌ဇရဏနဲ့ခြင်းမရှိကုန်ဟင်းသာနဲ့တို့သည်မိမိတို့ကျက်စားရာပြုညွှန်အားသို့ဆွဲရန်နဲ့ွယ်ပဲသုခွာပြန်သွားကြခဲ့တဲ့ဘုရားပုဂ္ဂိုလ်တို့သည်ငဲွယ်ပြတာစရာဟုသမျှကိုစွန့်ပယ်ကုန်၏The mindful ones regard the themselves. They are not attached to any home. Like swans that abandon the lake, they leave home after home behind. The Rikaya Poguru, Diya, Lonjola, Jari, Lori, Lava, Tamona, Wiri, Yema Jessa, Menyarodi, Mimiro, So far, Yanda, Dwaja, the Gedu, Togo, Equasia, Udamia, Peso Jadri. The Digger, Arana, Seven Batana, Sasha, Jango, Bosa, Sadi, Maga, Ada, Shin, Hinda, Jessa, Durera, Susa, Yelando, Inya, Jissa, Yelanda, Durera, Sia, Ada, Kishin, Sumbe, Didia, Kiso, Rudi, Zanibana, Yaruna, Yuna, Jami. Pogo Rodi, Gano, Diana, Muevi,
ဟင်းသာနဲ့ဒီကျက်စားရတာရှုညွန်နိုင်ကိုစွန့်ခွာတာပြန်တမ်းတကယ်ကိုတဏှာဤရာမြတ်ကိုစွန့်လွယ်တာတွားကြရသည် Those mindful who strive themselves, taking no pressure, like swans that abandon their posts, leave all harm behind. The mind who strives to get in the inside development crisis. They take no delight in the life of sensual pleasure, like swans that sick the muddy pool. They abandon all cravings. ဒီရှိသောပုဂ္ဂိုလ်များတရားကိုသာအားထုတ်တတ်နေရအင်္ဂါဆွဲမထားဘုရားမြတ်တာများကျက်စားခဲ့ရာအဘက်ကစွန့်လွတ်ပြီးပင်ဝေးလို့သွားသူမြတ်လည်းဆွဲမထားနေရအင်္ဂါစွန့်ခွာသွားတာတာတာ Thank you.